ဆွဲပါတယ်စမ်းစားနဲ့တုတ်တွေအများကြီးကုန်တော့ပါပြီဟောချွေးအတွက်တဲ့တုတ်တယ်စားတယ်ဝါတယ်စိတ်မကြီးကြနေပါပဲဒါကတော့မိုင်းပေါက်သွားတော့ငါဟောတာလူဆိုင်မှာဝင်ပြီးတော့စားခဲ့ရလေးပါဟောတာလူရဲ့ချင်ရရမ်းကောင်းနေတယ်လားစသကျမပဲဟင်းရုံမြည်ကြည့်လိုက်ပါတယ်ကောင်းနေဆိုပြီးတော့တစ်စွန်းနှစ်စွန်းသုံးစွန်းစတိုက်တော့လိုက်ပါတယ်ဟောတာလူဟောအားပါဆွဲပါတယ်ရမ်းကောင်းနေခေါ်ကပဆိုင်ကိုလမ်းကြည့်ပါတယ်သူများယူအောင်မဆိုးပါနောက်ကလူရောအလုပ်တွေရှုံနေကျမတို့စားနေတောင်းနေရနေအကုန်လုံးမေးသူများတင်းပြောတယ်ဝင်ပြီးနားထောင်လိုက်ပါသေးတယ်တီရှူလမ်းတောင်းပါတယ်တီရှူတောင်းပြီးတော့တီရှူပြီးရကကျမနှာခေါင်းကချွေးတော့တုပ်လိုက်ပါတယ်ညုတ်ဒီကြိုက်တာပြောလို့ညုတ်ဒီလေးဆက်နေပါတယ်ဒီတိုင်းတူစားရအများတော့ပါဘူးချင်းခွက်ကိုရန်ယူရပစတဲ့ကိုတွတ်တဲ့စားရဲဆွဲတယ်ငါတို့တော့မအကောင်ကြိုက်တဲ့ရတယ်ကုတ်တယ်ဟုတ်ပဲလက်ကြည့်ရသူများခေါ်လို့ပါဟိုဒီဘက်ပြန်လဲတယ်ကိုစားရရှက်စားမှာပဲဆိုပြီးတော့အဲ့ပဲဆွဲပါတယ်စမ်းစားနဲ့တုတ်တွေအများကြီးကုန်တော့ပါပြီဟောချွေးအတွက်တဲ့တုတ်တယ်စားတယ်ဝါတယ်စိတ်မကြီးကြနေပါပဲစားနေနေသူများအတင်းပြောလမ်းပြီးတော့နားထောင်လိုက်ပါရဲ့ဝင်တော့မပြောပါဘူးတင်းမပြောတတ်ပါဘူးရှင်ပြောဖို့ရင်လည်းပြောဖို့မှာပေါ့နော်မမမိတော့မိတ်သွားရင်ဆောင်းစားကောင်းနေဆိုပြီးဘေးကလူလမ်းပြီးအားချောင်းပါတယ်ခစင်းလေးကလမ်းခေါ်လို့လက်ကြည့်အောက်ခေါ်မှမဟုတ်ပဲလေဆိုရပြန်စား What ဘဝကိုစားရတဲ့အိတ်တာနဲ့ရှောက်လေတာနဲ့လွယ်ပင်ဘာမှမလုပ်ချင်ပါဘူးရှင်ဒါပြီးတော့ကျမတုတ်တွေကြီးလိုက်ပါတယ်တင်း3 4 5 15ချောင်းစားပြီးတော့မလို့ကျမနှာခမ်းနဲ့နှာခေါင်းနဲ့တုပ်လိုက်ပါတယ်စားပြီးပါပြီဘိုင်